အားလုံးပဲမင်္ဂလာပါခင်ဗျာဆိုတော့ကျွန်တော်အခုလက်ရှိရောက်နေတဲ့နေရာကဒီပြုံးနေမျိုးတွေမှာရှိတဲ့အင်းထိပ်ဦးကျေးရွာမှာပေါ့နော်ဆိုတော့ကျွန်တော်ဒီနေ့ဒီမှာမိုးကလည်းအေးနေတယ်တောင်ပေါ်ဒေသဆိုတော့အေးတယ်ပေါ့ဆိုတော့ဒီရာသီဥတုနဲ့အရှိကကျွန်တော်တို့ဒီမြင်နေရတဲ့ရှုခင်းကိုခံစားရတဲ့စိတ်ကူးထဲမှာပေါ်လာတဲ့အတွေ့အကြုံတစ်ခုကိုပြန်လည်မျှဝေပေးခြင်းတာဖြစ်ပါတယ်ဒါကခေါင်းစဉ်ကတော့ဗာလဲဆိုတော့ကျွန်တော်တို့ဒီမူရစေဝါနဲ့เนาะကျွန်တော်ပြန်မရနိုင်တော့အခိုက်အတန့်များပေါ့ဆိုတော့မရကျွန်တော်အတွက်ရှိတာတော့ဗာလဲဆိုကျွန်တော်ဒီမင်္ဂလာဆောင်တဲ့အချိန်ပေါ့လေကျွန်တော်အမျိုးသမီးနဲ့ကျွန်တော်နဲ့မင်္ဂလာဆောင်တဲ့အချိန်ကျွန်တော်ဒီတောက်လျှောက်ကသူရွာမှာသွားပြီးတော့မင်္ဂလာဆောင်ပေးတော့ကတော့တိတ်အချိန်နေမစိုးဘူးဆိုတော့အဲ့တော့ကတော့ဘယ်လိုပြောရမလဲဆိုတော့ဒီ WY တွေဗာတွေကသူမိသားစုတက်ကြီးသွားဆိုတဲဝါလို့ကလည်းအဆင်မပြေတော့ဝိတဲဝါတယ်တဲဝါပြီးရောက်တဲ့နေရာတွေမှာပြဲနေဆိုတော့အဲ့လိုအခြေအနေမျိုးတွေပါအဓိကထားရမယ်ကိုယ့်ရဲ့အာရုံစိုက်ရမယ်ဟာကဒီအမျိုးသမီးနဲ့မင်္ဂလာဆောင်တဲ့ကိစ္စရဲ့ကျန်တဲ့လူမှုရေးကိစ္စတွေကိုအာရုံစိုက်ရမယ့်အချိန်မှာကျွန်တော်ရောက်နေတဲ့အာရုံဒီဘယ်ပဲရောက်နေလဲဆိုတော့ဒီ week ကိုပဲအာရုံရောက်နေတယ်ဆိုတော့အဲ့ဒီမှာတော့တိတ်ပြဿနာမရှိဘူးဘာလို့ဆိုတော့ဒီ week ကကျန်တဲ့အရာတွေတိတ်ပြီးတော့ထိခိုက်ဖို့ကခဲရင်းတယ်တိတ်မမြန်ဘူးဆိုတော့အဓိကကကျွန်တော်အဲ့ဒီကနေပြန်လာတယ်ပြန်လာပြီးတဲ့အခါမှာကျွန်တော်ရန်ကုန်မှာလဲဆက်ပြီးတော့ကျွန်တော်ဒီမိဘမိုက်ကေဟာမှာသွားပြီးတော့ကလေးတွေကိုအလှလုပ်ရင်းနဲ့ကျွန်တော်မင်္ဂလာထပ်ဆောင်တယ်ပေါ့လေဆိုတော့အဲ့ဆောင်တဲ့အခါမှာအဲ့တောက်လျှောက်ကကျွန်တော်ဘာဖြစ်လဲဆိုတော့ပလက်ကျွတ်နေရဖြစ်တဲ့အတွက်ကျွန်တော်အဓိကအာရုံထဲမှာရှိရသေးပါလဲဆိုတော့မင်္ဂလာဆောင်မှာမျက်နှာခဏပြလိုက်မယ်ပြီးလို့ရှိရင်ကိုပလက်ကျွတ်ဖို့အတွက်ကိုစူးစမ်းမယ်မင်္ဂလာဆောင်မှာခဏမျက်နှာပြလိုက်မယ်ပလက်ကျွတ်ဖို့အတွက်ကိုစူးစမ်းမယ်ဆိုတော့အဲ့ဒီအချိန်မှာကိုဒီဟာကိုဘယ်လိုပြောမလဲအခုဒီရှုခင်းကိုကြည့်ပြီးခံစားနေသလိုပဲကိုယ်တိုင်ပါဝင်စီးပြောနေရမယ့်အချိန်မှာအုံတော်ထဲမှာခေါင်းထဲမှာရှိရသေးပါလဲဆိုတော့ပလက်ကျွတ်ဖို့ဆေးချဖို့ဒီဟာပဲရှိတယ်ဆိုတော့ဒီအခိုက်အတန့်တွေနောက်တစ်ခေါက်ပြန်ပြီးရဖို့ဆိုတာမလွယ်တော့ဘူးဗျဥပမာမင်္ဂလာနောက်တစ်ခေါက်ပြန်ဆောင်လို့ရတယ်ပတ်စံရှိရဆိုလို့ရှိရင်ဒါပေမဲ့အဲ့ဒီအချိန်ပထမဆုံးကိုအမျိုးသမီးနဲ့စပြီးမင်္ဂလာဆောင်တဲ့အချိန်မှာရှိတဲ့ရတာကိုတော့ပြန်ပြီးတော့ခံစားလို့ရနိုင်မှာမဟုတ်တော့ဘူးเนาะဆိုတော့ဒါတစ်ခုနောက်တစ်ခုကဘာလဲဆိုတော့အဲ့ဒါကကျွန်တော်အဖွာမဆုံးခင်ကျွန်တော်တို့တော်တော်နေမကောင်းဖြစ်တဲ့အချိန်ကာလတစ်ခုရှိခဲ့သေးတယ်ဆိုတော့အဲ့ဒီတုန်းကတော့လေပလက်ကတော့ကျွတ်နေရပဲအဲ့ဒါမရညဘက်မျိုးထဲမှာသွားပြီးတော့ WY တော့ဝယ်ဖို့အတွက်ထွက်တဲ့အချိန်မှာအိမ်ကနေဖုန်းဆက်လာတယ်အဖွာကျမ်းမာရေးမကောင်းပေါ့နော်နေမကောင်းဖြစ်တာတော်တော်စိုးရင်ရတယ်ဆိုတော့သွားပြီးတော့အဲ့ဒီစေးရုံပေါ်တင်ဖို့အထိပါညာတာတကတေချာလိုက်စီစဉ်ပေးနိုင်လိုက်သေးတယ်အဲ့တုန်းကတော့တောင်းုံပဲရှိသေးတယ်တိတ်ပြီးတော့မလွတ်သေးဘူးเนาะခန္ဓာကိုယ်တိတ်မထိခိုက်သေးဘူးနောက်တစ်ခေါက်ကကြတော့ဘာဖြစ်လဲဆိုတော့အဖွာဆုံးတယ်ဆိုတဲ့အခါလဲရလွယ်တော့ကိုကပလက်ကျွတ်တဲ့အချိန်တည်းတော်တော်စိုးနေပြီလူမန်းသူမန်းတိတ်ပြီးတော့မသိတော့ဘူးဆိုတော့အဲ့ဒီအချိန်မှာတော့ဘယ်လိုဖြစ်လဲဆိုတော့ဘယ်လိုမှအိယာမထနိုင်တော့အဖွာဇာပနာကိုလိုက်မပို့ပေးနိုင်ခဲ့ဘူးပေါ့နော်ဆိုတော့ဒီလိုမျိုးကိုယ့်ဒီလူမှုရေးနဲ့ပတ်သက်တဲ့ကိုဒီမိသားစုရေးနဲ့ပတ်သက်တဲ့ကိစ္စရပ်တွေမှာကိုယ်တိုင်စိတ်ရောကိုယ်ပါဝင်ရမယ့်အခြေအနေတချို့ဟာဒီမိုးရေစေဝါကိုလွှမ်းမိုးနေတဲ့အချိန်မှာဘယ်လိုမှလိုက်ပြီးတော့မလုပ်ပေးနိုင်တဲ့အတွက်ကိုယ်တိုင်လိုက်ပြီးတော့မပါဝင်နိုင်တဲ့အတွက်ပြန်မရနိုင်တော့တဲ့အခိုက်အတန့်တွေကနောက်တစ်ချိန်မှာပြန်ပြီးတော့ကျွန်တော်တို့နောက်လာရနေလဲပြန်ပြီးအဖက်ဆယ်လို့မရတော့တာမျိုးတွေရှိတယ်ဆိုတော့ကိုအတိတ်တတိရှိနေတော့မှမိုးရေစေဝါမကောင်းဘူးဆိုတော့မကောင်းမှန်းသိနေတော့မှလူအတိုင်းရှိနေတော့မှကျွန်တော်ဒါကိုစူးစမ်းပြီးတော့ဖြတ်ဖို့အတွက်လုပ်ကြပါလို့တိုက်တွန်းပါရစေကျေးဇူးအများကြီးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံသောနေ့ရက်အချိန်ခါလေးဖြစ်ကြပါစေခင်ဗျာ